name story ကိုအပိနာဆင်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာဒီနေ့မှပရိသတ်တွေနားဆင်ရမယ့်ဇလန်လိကတော့စာရေးသူဒက်တာကျော်စွာရေးသားထားတဲ့တမလွန်လူဆိုတဲ့ဇလန်လိပဲဖြစ်ပါရယ်ဗျာဟုတ်ကဲ့ပါဒီနေ့ဇလန်လိကိုတော့ကျွန်တော်နေလေးငါတင်ဆက်ပြသတော့မှာပဲဖြစ်ပါရယ်1925ခုနှစ်မလဆက်ကုနှစ်ရည်ကြီးကကျွန်တော်တည်ဆုံးခဲ့ပါတယ်အဲ့ဒီနေ့ဟာမလဆက်ကုနှစ်ရည်နေ့ဖြစ်တယ်ဆိုတာကျွန်တော်သိခဲ့ပါတယ်ဂရင်းဘီနာမှာရိုက်နေတဲ့ဂျွန်မာတင်ရဲ့မျက်နှာအမူအရာကိုကျွန်တော်ကြည့်နေပါတယ် လူတရောက်တည်ရန်မူးမူးအချိန်မှာလူတွေရဲ့စိတ်မှန်နဲ့အတွေးတွေကိုနားလဲသိရှိနိုင်တဲ့အစွမ်းကတည်တန်းစာကိုထူထူဆန်းဆန်းပြုပြင်ပြောင်းလဲပြင်ဆင်မှုတွေတွေဒါဝင်ရှိတယ်လို့ကျွန်တော်ထင်မှတ်ပါတယ်။အဲ့ဒီတည်တန်းစာတွေကိုဆဲဖောက်ပြန်မှုနဲ့အကျက်ဂိုင်းမှုတွေရလတ်အဖြစ်ယူဆရပါတယ်။ကျွန်တော်ငွေတွေအလုံးဂျိုမာတင်ကိုကျွန်တော်တည်တန်းစာနဲ့လွှဲပြောင်းပေးခဲ့ပါတယ်။ကျွန်တော်မိတ်ဆွေအလုံးကဂျွန်ဟာစိတ်ချရဆုံးလို့သူကိုယ်တိုင်ပြသခဲ့ပြီး ကျွန်တော်ဆွေမျိုးတွေအကုန်လုံးကိုကျွန်တော်မုန်းပါတယ်။မလာ၁၉နှစ်တည်းကသူဟာကျွန်တော်ဂရင်ဘေးမှာရက်နေပြီးတော့တေးရန်မူမူဖြစ်နေတာကိုသူဝမ်းသာနေတယ်ဆိုတာကျွန်တော်သိခဲ့ပါတယ်။သူဟာကျွန်တော်ငွေတွေရဖို့မဟုတ်ကြောင်းတခြားလူတွေကိုပြောဖို့ဘယ်သူတယောက်မှကျွန်တော်ငွေတွေရဖို့မဟုတ်တဲ့အကြောင်းပြောဖို့ခေါင်းမော်ကကျွန်တော်စ조사ပြီးထားခဲ့ပါတယ်။ကျွန်တော်ကိုပြုစုတဲ့သူနာပြုဆီယာမာကိုကျွန်တော်ပြေးလိုက်ခြင်းပါတယ်။သူမဟာ ကျွန်တော်တည်တော့မပါမြင်ချင်းနဲ့အနားမှာရှိနေသူတယောက်ဂျွန်မာတင်ကကျွန်တော်တည်မလားမတည်ဘူးလားဆိုတာခယူးဆိုင်နေသူတယောက်ဒါပေမဲ့ကျွန်တော်တိတ်ကိုအားနေနေပါပြီဂျွန်မာတင်ကခယူးနာတက်ပြီးတော့သူ့ကောင်းကိုရမ်းပြီးမျက်လုံးတွေထဲမှာမျက်ရည်တွေထွက်လာခဲ့ပါတယ်ဒါပေမဲ့သူ့ရဲ့နှလုံးသားကမဲနေနေပြီးကျွန်တော့ကိုလွန်ကျွမ်းစေနိုင်တဲ့အားအင်ကြီးဒေါမန်ဟုံလို့မဲနေလို့နေတာပါကျွန်တော်အသက်ရဲ့မီလီယံလေးကို တေကျင်းရဲ့ဖောင်းအမှုကြီးကတပြေးပြေးနဲ့နှိမ့်တက်လို့နေပါれကျွန်တော်ကိုစမ်းသက်စစ်ဆေးကြတယ်ကျွန်တော်လောက်ခဲ့တဲ့ကြိုးစားမှုကိုစမ်းသက်စစ်ဆေးကြပါတယ်ကြီးကျယ်ကုခဲရဲ့အဖွဲကိုသုံးငိမ်ပို့ခဲ့တဲ့လဝိတမားတယောက်လိုအာနေတဲ့သွေးခုံနှုတ်ရဲ့အောက်မှာကျွန်တော်အုံနောက်ကအလုတ်လုတ်တည်းဆူယုံတာရှိတော့ပါれအိဆယ်ဖို့အတွက်ဟစ်အော်ပြီးတော့ငိုကြွေးနေရပြီးတေကျင်းရဲ့ဖောင်းအမှုကပို့ပြီးတော့ထုထက်လာလို့ကျွန်တော်ရုံးကန်ပါ မီလီယန်ဟာယောပါသွားပြီးတော့ပင်မနွှဲနေမှုတွေကပြင်းထန်လွန်းတာကြောင့်ဂျိုမာတင်ဘာဖြစ်နေလဲဆိုတာအရေးမဟုတ်ဘူးလို့ကျွန်တော်ထင်မိပါတယ်ကျွန်တော်အိပ်ပျော်သွားနိုင်မပဲဖြစ်ပြီးတော့နေတိုင်းထက်တယ်လေးလေးပေါ်ပေါက်နေတဲ့အိစံမှုနဲ့မကွာချဘဲပုံမို့နစ်လိုပဲကောင်းနေုံသာနောက်တော့ကျွန်တော်ဘာဖြစ်ခဲ့တယ်ဆိုတာမသိသူတို့တွေငိုကြွေးပြီးတော့ကျွန်တော်အတွက်စူတောင်းမြေတာပို့တတ်မယ်ထင်ပါတယ်သူတို့မမျှော်လင့်နဲ့သူတို့အတွက်ကိုကျွန်တော်မျှော်လင့်မိပါတယ် ဆွမ်းဆ so, yes, <S ills> ေ so, Dios, ာင်ဖို့ခက်ခဲတဲ့သူတို့ရဲ့ကေတိန်မှုကိုဖန်နီးလာနိုင်လို့ပါဂျွန်မာတင်ဗာပြိခဲ့တယ်ဆိုတာကျွန်တော်သိပါတယ်အစိုးရကနနေလောက်ပဲယူသွားပြီးသူ့ကိုငွေတွေအားလုံးပေးခဲ့ပါတယ်ဂျွန်စိတ်ဆိုးသွားခဲ့မှာဖြစ်ပါတယ်ဘဝတခုလုံးကိုကြုံလို့ခဲ့တဲ့လူတစ်ယောက်ရဲ့ငွေတွေကိုယူသွားချင်နေဆိုတာရှက်ဖို့ကောင်းတယ်လို့သူ့မိဆွေတွေကိုပြောနိုင်ပါတယ်ဆက်စပ်ရုံရှာစရာကောင်းတဲ့ယာစွေးမှုကိုကျွလုံခဲ့ပြီးတေသွားလို့တိုင်းမီကအပြီးဆွန်သွားခဲ့သူလို့လည်းပြောစုံနိုင်ပါ စစုံရုံရှားပရရာဇွေးမှုနဲ့ကျွန်တော်ဂျွန်မာတင်ကိုမတိခဲ့ဘူးဆိုတဲ့ဇကားတွေကိုသူအေကန်မုတ်ချပြောခဲ့ပါတယ်1928မာယော1929မာယောအရင်အောင်နှစ်ပိုင်းတွေအတွင်းမှာပါဘာဖြစ်လို့ကျွန်တော်သဘောမပေါက်ခဲ့လဲဆိုတာကျွန်တော်မသိကျွန်တော်တည်ဆုံပြီးခဲ့တဲ့1925ခုနှစ်မတ်လ18ရက်နေ့မှာကျွန်တော်တို့သဘောမပေါက်ခဲ့တဲ့အရာတွေရှိနေပါတယ်1933ခုနှစ်ဖေဖော်ဝါရီလ20ရက်နေ့မှာ အမေထူးခြားစမ်းရည်မှုရှိခဲ့တာလို့ကျွန်တော်တကယ်ပဲထင်မှတ်ပါတယ်ကျွန်တော်တည်ခဲ့တယ်လို့သဘောပေါက်သိနေခဲ့ပါတယ်အဲ့ဒီသဘောပေါက်မှုတွေအကြောင်းတွေရှိပါတယ်ဒါပေမဲ့အဲ့ဒါရှင်းမပြတော့ဘောင်တော်တော်အေးတဲ့နေ့တနေ့ Gladisland နေ့ကိုကျွန်တော်လျှောက်နေတော့မိုးနှင်းတွေကမျက်နှာကိုရိုက်ခတ်တာကြောင့်ကျွန်တော်ကိုကျွန်တော်ကောင်းကောင်းကော်ပဲဖုံးအောင်လုပ်ရပါတယ်အိမ်ငယ်မဲ့68ကိုဖျက်ဆျောက်တော့ကျွန်တော်မဟုတ်ကြရတာထူဆန်လာပြီဒါပေမဲ့ ကျွန်တော်မော့ကြည့်လိုက်ပါလေကြောက်စရာကောင်းတဲ့အဲ့ဒီအိမ်သားမှကျွန်တော်ရက်လိုက်ပြီးတော့အိမ်ဟာဆေးတုပ်ဖို့လုံနေပြီးထိစုံပြင်းမောက်ကတန်ချောင်းတွေမှာတန်ကြီးတွေတက်လို့အလွာအလွာကွာကြနေပြီးတော့အကာရန်တွေကလည်းကျိုးပဲ့လို့နေပါ යි ဒီတော့မှကျွန်တော်တည်ခဲ့ပြီးဆိုတော့သဘောပေါက်ပြီးဒုတိယအထက်ကပြင်းမောက်တွေကိုကျွန်တော်ရက်ငေးပြီးတော့ជីနေမိပါလေအထဲဝင်းနေတယ်လို့ကျွန်တော်ဆိတ်ကူမိပြီးအိမ်င်းမှဘာသူနေနေတယ်လဲသိကျင်လို့ ကျွန်တော်ပိုင်ခဲ့တဲ့ပစ္စည်းတွေကိုဘယ်သူအတုံးပြူနေလဲသိချင်လို့ပါဟုတ်ပါတယ်ကြောက်စရာကောင်းတဲ့အိမ်အိမ်ဖြစ်ပြီးတော့ကျွန်တော်အိမ်ဖြစ်ခဲ့တယ်လေကျွန်တော်မတိုင်ခင်ကျွန်တော်အဖေအိမ်ဖြစ်ခဲ့ပြီးတော့အခုတော့ရောအခုတော့ဂျိုမာတင်ရဲ့အိမ်ဖြစ်နေပါပြီကျွန်တော်ကေတကားကိုဖွင့်လိုက်တော့ကြူကနေမြည်သွားပြီတကားအတွက်ကုန်ကြစေဂျိုမာတင်မပေးခဲ့ဘူးလေသူ့ရဲ့အဖေမပေးခဲ့ဘူးတကားမှာပေါ့ရှိတာတွေအတွက်ကုန်ကြစေ तू မပေးခဲ့ဘူး ဘာကြောင်ဂိတ်တကားကိုစီမထဲတာလေတေးရန်စဲစဲတရင်ကားရီအတွင်းမှာကျွန်တော်ဂျုံွိခရရတဲ့အမုံတရဟာကျွန်တော်မှပြည့်ရှံထွက်လာပြန်ပါလေလှေကားရဲတွေကိုကျွန်တော်တက်လိုက်ပြီးတော့လှေကားရဲနှစ်ခုကကျိုးပြက်နေပြီးတကားကိုကျွန်တော်ခောက်လိုက်တော့အချိန်တော်ကြာတိတ်သိနေပါလေနောက်တော့အထဲကတကားဆောင့်ပိတ်လိုက်တဲ့အတံကိုကြားရပြီးတော့အဆောင်တို့ပြတင်းပေါက်လှေကားကလှုပ်နေပြီးအင်းစင်ဝင်ရဲ့အရေးအထင်းမှာတော့ကျွန်တော်ရက်နေပါလေဘသူဖြစ်ဖြစ် ကျွန်တော့ကိုမမြင်နိုင်တာကျွန်တော်သိပါတယ်။နောက်တော့တဲလမလောက်တံခါးပွင့်လာပြီးမတမယှက်နဲ့ပြစ်တလုံးဝစ်စားထားတဲ့မိန်းကလေးကကျွန်တော့ကိုဘာလို့ရှိပါသလဲလို့မေးပါတယ်။ဒီမှာမစ္စတာမာတင်နေသလားကျွန်တော်မေးလိုက်ပြိမဲ့သူနေတဲ့ဆိုတာကျွန်တော်သိပါတယ်။မိန်းကလေးကပြစ်ကြလက်စံဝစ်စားတက်တဲ့မိန်းကလေးတယောက်ကိုဂျိုမာတင်ကသာခိုင်းစေဖို့ခေါ်ထားတယ်လို့ဖြစ်ပါတယ်။မာတင်ရဲ့အပြစ်တွေကိုကျွန်တော်အမြဲသိရှိခဲ့ပါတယ်။ဒါပေမဲ့သူက စိတ်ချအားထားရသူဖြစ်လို့သူ့ပြည့်တွေကိုကျွန်တော်ခွင်းလို့ခဲ့ပါတယ်ဟုတ်ကဲ့ဦးလေးကဘယ်သူလဲသူမ ਨੇ စားတစားမပေးပို့နိုင်ခဲ့다고တိလို့ကျွန်တော်တုံဆိုင်သွားပြီးအဲဒါကြောင့်အိုးမစ္စတာမာတင်ရဲ့မိစေကောင်တယောက်ပါကွယ်ဒါပေမဲ့ကောင်မလေးကတကားကိုဟားထားတော့မှဖြစ်ပြီးတော့ဘသူလို့ပြောလိုက်ရမလဲထွက်လာတဲ့ဒေါ်လာကကျွန်တော်မထိတ်နိုင်မင်းမျက်နှာပေါ်မှာပေါ်သွားတာကြောင့်ကောင်မလေးရဲ့ခေါင်းလေးပျောက်သွားပါတော့တယ်မိနေ့တော့ကျွန်တော်စောင့်နေပြီး နောက်တော့လူတယောက်ရဲ့ခြေတံတွေကျွန်တော်ကြားပြီးတော့သူ့ရဲ့ခြေတံတွေဘဲလို့ကျွန်တော်သိပါတယ်ကျွန်တော်ကိုမြင်နေခါသူ့ပြောပြီးတော့အံ့အားသင့်သွားမယ့်ထင်လို့တကနာအတွင်းမှာပဲကျွန်တော်ဒေါသတွေကနှိလူဖွဲရဆိတ်လုံရှောင်မှုဖြစ်သွားပြန်ပါလေနောက်တော့တကားစီကိုသူ့လာပြီးဖြ่นလိုက်ပြီးချက်လက်မတတတာတော့ပဲဖြ่นတာပါဘယ်သူလဲသူကမေးပါတယ်အလွန်ကိုမှောင်နေပြီးတော့အလင်းရောင်ကအခန်းထဲမှာမှိန်နေတော့ကျွန်တော်အौထုတ်ပန်းတာအောက်ကကျွန်တော်မျက်နာကို လူမမြင်ရတာသိပြီးကျွန်တော်ပြောလိုက်မိပါလေကျွန်တော်မမမိတော့ဘူးလားကျွန်တော်ပြောလိုက်ပါတယ်ကျွန်တော်ပဒူလဲလို့သူချောင်းကြည့်နေတာကျွန်တော်မြင်ရပါတယ်ဒါပေမဲ့သူကျွန်တော်ကိုမမြင်နိုင်ဘူးဆိုတော့လေကျွန်တော်တတိပြုံးမိပါတယ်ဟိုကျွန်တော်အဲထဲဝင်မပြောတော့ဘူးလားသူကတိကားကိုဖြစ်နေတာကိုကျွန်တော်သဘောကျနေပါတယ်သူကတော့အခုထိတုံဆိုင်နေတော့ဟင်နရီဘဲစီကစားရဆောင်ကျွန်တော်ရထားတယ်သူကမလုံးမရှက်ရနေပြီးတော့ တရင်ကားတော့သူ့ပြန်ပြီးမပြောပါဘူးနောက်တော့စကားပြောပြီးကျွန်တော်သိတာကတည်ငိမ့်တဲ့အတန်းထဲပို့ပြီးတော့သူ့အသင်ကတိုးတိတ်တယ်လို့ထင်ရပါတယ်သူဒီသွားတာရှင်းနေရှိသွားပြီကျွန်တော်သိပါလေဗျကျွန်တော်ပြောလိုက်ပြီးအဲ့ဒါကသူ့ကိုမှင်တတ်မိသွားပုံရပါတယ်ထပ်ပြီးတော့သူကတုံဆိုင်နေပြန်ပါလေဝင်လာမလားကျွန်တော်ဟောဂန်နဲ့ဝင်သွားပြီးတော့ဟောဂန်နဲ့ကိုပြန်ဝင်ရတာထူးဆန်းနေပြီးအုတ်ထုတ်ချိတ်တဲ့ဆင်းက အဲ့ဒီမှာရှိနေတော့မင်းအိမ်ရင်းအလှဘန်းဦးကိုလေအောက်ခံခုံပေါ်လှေကားရင်းမှာရှိတာတွေ့ရပါတယ်ကျွန်တော်မသိခင်ကထမင်းစားခန်းပြည့်ခဲ့တဲ့အင်းရှိအခန်းကိုသူကခေါ်သွားပြီဒါပေမဲ့အဲ့ဒီအခန်းကအခုတော့ပုံဆွဲတဲ့အခန်းဖြစ်နေပါပြီ तू မီးဖွင့်လိုက်ပြီးတော့1922ခုနှစ်မှာကျွန်တော်လျှက်စင်မီမတက်စင်ခဲ့လို့သူကလျှက်စင်မီမဖွင့်ကျွန်တော်တို့အမောင်နှင်းမှာထိုင်ရပြီသူကက်ဆီးနေတော့ကိုကျွန်တော်သဘောကျခဲ့ဘူးပါတယ် ကျ <lad> ွန်တေ to ာ်အထုတ်ချွတ်လိုက်ပြီ။ तू လန့်သွားမလား။ तू မျက်နာသိဆုပ်သွားမလားလို့စောင့်မျှော်ကြည့်ရှုပြီးတော့သူ့ကိုကျွန်တော်ရင်ဆိုင်လိုက်ပါတယ်။ဒါပေမဲ့သူကကျွန်တော့ကိုမှမိပုံမပေါ်ပဲလုံခဲ့တဲ့ရှင်းနေကကျွန်တော်သိတာ तू မြင်ကဲကျွန်တော့ကိုမြင်မြုပ်ကြိုခဲတာသူ့တွေ့ခဲလို့အာဟာတင့်သွားလိမ့်မယ်လို့ကျွန်တော်ထင်မိတယ်။ तू ကျွန်တော့ကိုမှတ်မှတ်မိပုံကျွန်တော့တွယ်စာခင်များရထားသလား။ तू ကမေးပါလေ။ဟုတ်ပါတယ်။ဟင်နရီဘဲစီကပါ ပေုံကခမောင်ဟင်နီရီဘဲကိုတိတော်လဲဗျကျွန်တော်သူ့ကိုကောင်းကောင်းသိပါလေ1925ခုနှစ်မလဆက်ခေါရည်ရည်นี่မတိုင်ခင်ကပါဟိုခမောင်တို့ကဘာသာပြေးခဲ့လေအဲ့ဒီနှစ်မလ16ရက်နေ့မှာသူကျွန်တော်ကိုဆောင်မပြေးနိုင်ခဲ့တာပဲနောက်ဆုံးမေး तू နဲ့တူကျွန်တော်ရှိနေခဲ့တာခမောင်သိတာပဲဟုတ်တယ်ကျွန်တော်သိပါတယ်ခမောင်ကိုမြင်ခဲ့ပါတယ်ကျွန်တော်ခမောင်တွေ့ရတယ်ဟုတ်တယ်လေခမောင်ငိုခဲ့တယ်ခမောင်မျက်လုံးမှာ မျက်ရည်တွေရှိုက်နေတာပဲဗျာ။သူကကျွန်တော်ကို찌လိုက်ပြီးသူ့ရဲ့နှခမ်းထောင်လေးတွေကကျင်းပြီးတော့ကျုံသွားပါလေ။ဟာအဲ့ဒီတော့ကလူငါယောက်ပဲရှိတာပါခင်ဗျာကျွန်တော်တကားမှမတွေ့ဘူးပါအောင်။ကျွန်တော်နောက်ကိုလှမ်းလိုက်ပြီးတော့လေချောင်းလေးကအတန်နဲ့ကြီးနဲ့ရီလိုက်ပြီးရဲ့လို့မရနိုင်လောက်အောင်ဖြစ်သွားမိပါလေ။အခုတော့သူစိတ်ဆိုးသွားပြီးတော့ကျွန်တော်ကိုနားလေသဘောပေါက်သွားတယ်လေ။ဒီစားကဘာမှလို့ကြို့ကိုခင်ဗျာစကားပြောလာတယ် ကျုပ်ကအားလဲလို့မဟုတ်ဘူးနော်ကျုပ်ချိန်ကိုလာပြီးတော့မနှောက်ရှိုင်းကောင်းလိမေပြသူ့မျက်နာကိုမြင်ရပြီးတော့ကျွန်တော်ဘာတူလဲဆိုတာပြောနိုင်မို့သူ့ဘက်ကိုကျွန်တော်လှည့်လိုက်ပါတယ်ကျွန်တော်တည်တည်ငြိမ်ငြိမ်နဲ့ပဲပြောလိုက်ပါတယ်ကျုပ်က1925ခုနှစ်မက်ရှလာစက်ခုံနှစ်ရည်ကြီးကတည်ခဲ့တယ်လို့ဗျသူ့မျက်နာပေါ်ကထိတ်လန့်တုန်လုံးမှုကိုတွေ့မြင်ရဖို့ကျွန်တော်သူ့ကိုကြည့်နေလိုက်ပါတယ်တအောင်းလောက်ဗဇက်အဟောင်းသားနဲ့တအန်အောငေးပြီးတော့သူကရက်နေပြီး နောက်တော့ရီဖို့သူ့လေရောက်သွားပုံရပါတယ်ပြပ္ပမှုတွေကစူးစားပြီးရီနေပုံပေါ်လာကိုကျွန်တော်သိလိုက်ပါတယ်သူရီကျင်တဲ့လောက်ရှိတာကိုကျွန်တော်ကြည်နေလိုက်ပါတယ်ဒါဟာရီစရာကောင်းတယ်လို့ခမောင်းထင်တာဝမ်းသာလေဗျကျွန်တော်ရဲ့ငွေကြီးအမြောက်များကိုခမောင်းအမွေရလိုက်တုန်းကရီစရာကောင်းတယ်လို့ပဲအခုလည်းညီတို့ညီမခမောင်းရီစရာဖြစ်မယ်လို့ကျွန်တော်ထင်ပါလေဒါဟာသူ့ကိုထပ်ပြီးတော့စပေးလိုက်တယ်လို့ထင်ရပါတယ် camera တော်တော်ကြီးကြီးအောင်နေလူပဲဗျကျွန်တော်ပြောလိုက်ပါတယ်မင်းနှမြို့စရာစူးစူးဝါးဝါးရှိတဲ့အင်းကြီးသူ့ဆက်လုံနေတာနောက်ဆုံးမှတော့ကျွန်တော်ခွင့်ပြလိုက်ပါတယ်အာလုံးပြီးသွားပြီလေသူ့ရီတာကိုရိုက်လိုက်ပါတယ်ကျွန်တော်သူ့ကိုကြည့်လိုက်တော့ကျွန်တောရဲ့ခင်မင်းဆုံးမိတ်ဆွေဖြစ်ခဲ့တဲ့ဆိုတာကျွန်တော်မယုံလဲလို့ရတာကြံသေးတယ်ထင်လို့မဟုတ်ဘူးလားသူ့မျက်နှာပေါ်ကကြောက်ရွံ့ထိတ်လန့်မှုတွေကိုကျွန်တော်တွေ့နေရပြီတကားကမပွင့်နေအနည်းအပြည့်ထွက်ဖို့ သူကျွန်တော်နားကိုလာရပါတယ်။သူကျွန်တော်နားရောက်တော့ကြောက်ရွံ့ထိတ်လန့်မှုဖြစ်သွားလာကျွန်တော်တွေးရတယ်။ကျွန်တော်လက်တွေကသူ့လည်ပင်းနားမှာလို့သူတွေးရင်းခန်းစားသွားပါတယ်။သူဟာ60ကြောလူတွေရောက်ဖြစ်ပြီးတော့ကျွန်တော်ကလူငယ်လူရွယ်တယောက်လို့ထင်မြင်ပါတယ်။ကျွန်တော်အတော်မျိုးလို့မေးတလောက်ဖြစ်နေတဲ့လက်ရုံးကြီးကကျွန်တော်ခန္ဓာကိုယ်မှာရှိပါတယ်။အသုံးပြုရမယ့်အချိန်မှာထုံးစံမဟုတ်တလို့လက်ရုံးကြီးကကျွန်တော့ကိုအတွေးမပုတ်စေပါဘူး။ ပြီးသွားမှပဲအတေးပေါက်စီပြီးတော့ကြမ်းပြေပေါ်မှာဂျွန်မာတင်ကိုအသက်မရှိပဲလဲကျသွားစေလိုက်တော့သုံးခဲ့တဲ့လက်ယုံကြီးခွန်အားတွေကိုကျွန်တော်အံဟောရပါတယ်တရင်ကားလေးတွင်းမှပဲထိမနိုင်သိမရတဲ့အမျက်ဒေါသတွေပေါ်ပေါက်စီခဲ့ပုံရပါတယ်ဖုံးမဝနေတဲ့သူ့ရဲ့အသွင်ကိုငုံကြည့်ရင်လည်းကျွန်တော်ကလတိုင်ပေါ်မှာထိုင်းနေပါတယ်သူ့ကိုတခါတုန်းကညီကိုတယောက်လိုကျွန်တော်ချစ်ခင်ခဲ့တာပါကျွန်တော်ကိုသူမမတ်မိဘူးလို့ဆိုတဲ့ဟန်ဆောင်ရ ையா ကိုတော့ ကျွန်တော်အံ့ဩပါတယ်ကျွန်တော်ဘာမှပြောင်းလဲသွားတာမဟုတ်တာဟင်နရီဘဲကကျွန်တော့်ထက်ချုပ်လမ်းမှအရက်ပိုရှိတယ်လို့ပြောတာမဟုတ်ကဟုတ်ကော်တွေအထီးပဲရှိတော်တွေပါငါးဝိ၁၁လမ်းမှရှိတဲ့ဂျွန်မာတင်နဲ့ကျွန်တော်ကနေမီတော့ကျွန်တော်ကငါးဝိ၁၁လမ်းပဲရှိပါတယ်မာတင်ကိုကျွန်တော်ကြည်နေတော့သူစက်နဲ့တွေ့တကူကစိတ်ထဲမှာပေါ်လာပြီးတော့ကျွန်တော်သူ့ကိုလေပင်ညှက်တဲ့အခါသူ့ရဲ့မျက်လုံးတွေကျွန်တော်မော့ကြည့်ခင်းရမှဖြစ်ပါတယ်သူက ကျွန်တော်တက်ရက်ရှိပါတယ်ជីမန်ချိန်ဆွဲထားတဲ့နေရာကိုသွားဖို့ဟောဂန်လေးကိုကျွန်တော်ဝင်လာပြီးជីမန်ကအဲ့ဒီမှာရှိနေတော့မှန်တော့ဒီနေရာမှာကွေးနေပြီးတော့ကျွန်တော်ကိုကျွန်တော်မှန်နှဲကိုကြည့်လိုက်ပါတယ်နောက်ကကျွန်တော်ကိုကြည့်နေတဲ့သူဟာကျွန်တော်မဟုတ်လို့ကျွန်တော်မှင်တဲ့သွားပြီးစပင်မဲမဲနဲ့နဲ့အသက်30လောက်လူငယ်တစ်ယောက်ဖြစ်ပြီးတော့တကယ်တော့ကျွန်တော့်အစပင်ကမိခိုးရောက်ပါငမတိကင်တော့ကငါစပင်တွေကမိခိုးရောက်နေကွာ အဲဒီလိုကျွန်တော်ပြောလိုက်ပြီးကျွန်တော်ပြောလိုက်တာကရီစရာလို့ထင်လဲရပြီးတော့ကျွန်တော်ရီမောမိပါရင်နောက်တော့ဂျွန်မာတင်လဲကျနေတဲ့အခန်းကိုကျွန်တော်ပြန်ဝင်သွားပြီးကျွန်တော်ပြန်ချလိုက်ပြီးတော့သူ့ကိုကြည့်ပါတယ်။သူကကျွန်တော်ကိုမှတ်မှတ်မိတော့ပဲဒါပေမဲ့ကျွန်တော်သူ့ကိုတက်ခေတာကိုတော့ဝန်းတောင်မိပါတယ်။1925ခုနှစ်မတ်လ7ရက်နေ့ကစပြီးအဲဒီရှစ်လအတွင်းကျွန်တော်ဘာဖြစ်ခဲ့လဲကျွန်တော်ကိုကျွန်တော်မေ့နေမိပြန်တယ် ကျွန်တော်တည်ခဲ့တယ်ဆိုတော့အဖြစ်မှန်ရယ်စမ်းကြိမှုပထမဆုံးအကြိမ်ကျွန်တော်ကိုဖြစ်ပေါ်လာစေခဲ့တယ်ထင်ပါလေဗျာဒါပေမဲ့ကျွန်တော်အခုအသက်ရှင်နေပါလေအဲ့ဒီနေ့အတွင်းကျွန်တော်ဘယ်မှာရှိနေခဲ့တာလဲဘာကြောင့်အခုကျွန်တော်ဘဝရဲ့အမှန်ပြည့်နေတာလဲဒါကြောင့်ကျွန်တော်ထိုင်လိုက်ပြီးတော့တနုံုံနေခံစားနေမိတယ်ဖြစ်စလက်ကဝေစားထားတဲ့အိမ်မော်မလည်းအခမ်းနေဝင်လာတဲ့အတန်ကိုကျွန်တော်မကြားလိုက်မိပါသူမရဲ့မျက်နှာမှာ watcher တွေကိုကျွန်တော်တွေ့ရပြီးနောက်တော့သူမကငေတန်ပေါအော်ပါတယ်အလွန်ကိုစိုးပါပြီးတော့ဆူရှာလာတဲ့အော်ဒန်း ਨੇ အခန်းထဲကပြေးထွက်သွားပြီးသူမအဖို့ကြောက်လန့်စရာမြင်ရင်းကိုတိတ်သွားခဲ့တယ်လို့ထင်ပါတယ်သူမရဲ့တခင်ဟမီးလင်းမုန်ရှစ်မှာလဲနေပြီးတော့ဗဇက်ဖြားမှာသွေးစားရင်းနဲ့ချောင်းတဟိုးဆိုပြီးတော့မကြည့်မဆန့်ဝေလင်နာခံစားတော့ကြရလို့သူ့ရဲ့နှကန်းတွေလမ်းပြီးတော်တွေကလည်းပုံနေပါတယ်ကောင်မလေးရဲ့အော်ဒန်းကြောင့် အဖြစ်မှန်ကိုကျွန်တော်သိရှိသွားခဲ့ပါတယ်။မကြခင်မှာပလိတ်တွေရောက်လာတော့မယ့်ဆိုတာသိပြီးတော့ကျွန်တော်ခမန်းကန်းထထုံလိုက်မိပါတယ်။ကိုပြေသနာကိုရှင်းရမှာဖြစ်လို့အမြန်ဆုံးထွက်ခွာသွားတာကအကောင်းဆုံးမဲလေ။အင်ရှိတကားကိုဖွင့်တဒိရှိရှိနဲ့ကျွန်တော်ထွက်လာပြီးကောင်မလေးကလမ်းမော်ဆင်းလို့မပီမသားဘလုံးပထွေးနဲ့ဩနေတာကျွန်တော်ကြားရပါတယ်။ဒါပေမဲ့တယောက်မှမတွေ့ရလို့တခြားဘက်ကိုကျွန်တော်တုတ်ချီတင်ခဲ့ပါတယ်။ ကျွန်တော်ဘယ်လိုသွားရမလဲဆိုတာကျွန်တော်မသိကျွန်တော်အင်းကြီးအိတ်ထင်းမှာငွေအကျွေတွေကိုစမ်းမိပါတယ်ကျွန်တော်ရဲ့ပက်ဆန်အိတ်ထင်းမှာတော့1925ခုကကျွန်တော်တိခဲ့တဲ့ပုံတွေနဲ့မတွေ့တဲ့ငွေစက်တွေကိုတချို့ကျွန်တော်တွေ့ပါတယ်ဟိုဒီတစ်ခုသွားပြီးတော့အခန့်တခံ ng ပြီးဟိုဒီကကျွန်တော်ကိုစင်ရင်သွင်းတဲ့စာအုပ်ထင်းမှာလက်မှတ်ထိုးခိုင်းပါတယ်ကျွန်တော်ရေချိုးနေတော့မှာပဲဟင်နရီဘဲလို့ကျွန်တော်လက်မှတ်ထိုးခဲ့တာတတိယမြောက်ပါတယ်ဒါအကြိမ်ဆက်မရှိပါဘူး henry ပဲတေးရွားခဲ့ပြီလို့ကျွန်တော်ကပြန်ပြောมาဖြစ်ပါတယ်ဒါဗိမဲ့သူတို့ကကျွန်တော်ကိုတွေးတော်ခဲ့ပြီ၃ရက်အတွင်းมาတွေးတော်ခဲ့တာပါကျွန်တော်ဂျွန်မာတင်ကိုတတ်ခဲ့တာအင်္ဂါနေ့ကဖြစ်ပြီတော့တောက်ကြနေမနဲ့ခင်ကျွန်တော်ဟိုတယ်နားနေခန်းနေဝင်သွားတော့လူ၃ရက်ကျွန်တော်နားရောက်လာပြီတော့ခေါင်းဆောင်ဖြစ်သူတယောက်ကတဲ့ရဲတိတာနေပြို့မှုပြောဆိုပုံနေဂျွန်မာတင်ကိုတတ်မှုကြောင့်ခင်ဗျားကိုကျွန်တော်အလိုရှိတယ်ဗျာနောက်တော့သူကကျွန်တော်ကိုတရီပေးလာပါတယ် ကျွန်တော်ပကုန်းတွန်းလိုက်ပြီးဟိုတယ်ပြေမှာစောင့်နေတဲ့ကားရှိရာကိုကျွန်တော်ကိုသူတို့ကခေါ်သွားတယ်လေဘယ်သူမှလည်းစိတ်ဝင်စားမှုရှိပုံမရှိဘာဖြစ်လဲမလဲလို့လေဘယ်သူကမှတိတ်ကြဘုံမပေါ်ပါဘူးတို့ကကျွန်တော့ကိုအချိန်တော်ကြာမေးမြန်းနေတာကလွဲလို့ကောင်းကောင်းမွန်မွန်ထားပါတယ်ကျွန်တော်ဟာဟင်နရီဘဲလို့ပြောတာကိုသူတို့တွေကဘဟေလီဖြစ်နေပြီးတော့ကျွန်တော်ဟာတခြားတစ်ယောက်ယောက်ဖြစ်ရမယ်လို့သူတို့တွေကပြောပါတယ်လက်စလီဟစ်ဘက်ဖြစ်မယ်လို့သူတို့ကပြောပြီး ဒီ name ကိုကျွန်တော်မကြောက်ဘူးပါကျွန်တော်ပါစမ်းတဲ့စိစိမှုကိုတည်ရင်းဆောင်တွေကအထူးအလေးပြုဖော်ပြပြီးတော့ကျွန်တော်မူမမှနာတွေအတွက်အငဲခုံစကားများမှုတွေဖြစ်ပေါ်ခဲ့ပါတယ်တရားဆွေးဆုံနေမှုကိုကျွန်တော်တည်တည်တတဆိတ်မဝင်စားလို့တရားခမ်းရှင့်နေကစာချင်းလက်ပန်းကိုခေါ်လိုက်ပါယသူဟာဆရာဝန်တယောက်လို့ကျွန်တော်မသိဘဲသူ ਨੇ ကျွန်တော်စကားဆမြင်တွေပြောခဲ့ပါတယ်သူဘာကြောင့်စကားလာပြောလဲဆိုတာမသိဘဲလဲစကားတွေပြောခဲ့ရပါတယ် သူဟာဆင့်ညို့သူရဲ့မျိုးလုံးတွေရှိပြီးတော့တနာကျဉ်းသူတိောက်တရားလူတွေကိုကျွန်တော်မပြောခဲ့တာတွေသူ့ကိုအများကြီးပြောခဲ့ပါတယ်။သူကျွန်တော်ကိုနားလည်မယ်လို့လဲထင်ခဲ့ရတယ်။ဒါပေမဲ့အခုအမှုအစီအစီစီရင်တဲ့နေရာမှာကျွန်တော်ကိုအကူညီတဲ့စကားတွေပြောခဲ့ပြီမဲ့မဟုတ်တရုတ်တွေသူပြောဆိုခဲ့ပါတယ်။သူနားလည်တဘောမပေါက်ဘူးလို့ပြသခဲ့ပါတယ်။ဒါဟာထူးခြားတဲ့ပင်ကိုဇေယျအမျိုးရဲ့ရောဂါမဟုတ်ဘဲပြောင်းရွှေ့အစားထိုးတဲ့ပင်ကိုဇေယျရဲ့ရောဂါဖြစ်တယ်လို့ သူကကျိုးရီလူကြီးကိုပြောရပါတယ်။မှတ်မိတာမရှိပဲဖြည့်ပြဲမှုအเจ้าတွေကိုအတိတ်မှာချိန်မဲများစွာဖြစ်နိုင်ခဲ့ပေမဲ့ပထမယောကဟာတကယ်မှန်တမ်းရှိတယ်လို့သူကထင်နေပါတယ်။မနောဆက်ွယ်မှုတွေနဲ့အတွေကုပြောင်းမှုတွေအကြောင်းသူကပြောပြီးတော့အတင်းအာရမကုပြောင်းမှုအကြောင်းပြောပါတယ်။တျောင်းနေ့တျောင်းအဝေးကြီးမှာရှိနေပြီးမနောနဲ့ဆက်သွယ်ခဲ့ကြတဲ့ညီကိုအကြောင်းကိုသူကဥမာပေးတင်ပြခဲ့ပါတယ်။အခုကိစ္စမှာ ဘာတဲ့စမ်းမရှိဘူးလို့သူကပြောပြီးဟင်နရီဘေးဆိုသူတည့်ရဲမှုမှုမှာဂျွန်မာတင်ကိုမုံဒီမှုကြောက်စရာကြီးမတဲ့ဆွမ်းဘကားသူ့မှာကောင်းကောင်းရှိခဲ့တယ်လို့ပြောပါတယ်အဲ့ဒါကိုကျွန်တော်ကိုယ်တိုင်သူ့ကိုပြောခဲ့တာကြောင့်စာချင်းနေနဲ့ကျွန်းကျင်နဲ့ကောက်ချက်ချမှုမဟုတ်ပါနားလျာခတ်တဲ့အပြုပ်မှုတွေနဲ့အဲ့ဒီလိုလစ်စလီဟစ်ဘက်ဟာသူ့ကိုဆက်ွယ်ပြီးတော့ဟင်နရီဘေးရဲ့ထူးခြားတဲ့ပင်ကိုစရိုက်ဆွမ်းဘကားဖြစ်တဲ့အဲ့ဒီဆွမ်းဘကားကိုသူ့အပေါ်မှာတွွင်းတက်မှတ်ခဲ့တာဖြစ်တယ်လို့ ဆက်လက်ပြောနေပြန်တယ်။အဲ့ဒီဆံပကားတွေလက်ဇလီဟစ်ဘက်စီရောက်သွားတဲ့အခါသူ့ရဲ့အုံတော့ကဟင်နရီဘဲလုံးဆောင်နေခဲ့ပါတယ်။သူဟာဟင်နရီဘဲကိုဝဲသူ့ကိုယ်သူထိနေပြီးတော့ဟင်နရီဘဲမတိခင်လေးမှာအဲ့ဒီပင်ကိုစီရိုက်ဆံပကားကိုလက်ခံရရှိခဲ့ပေမဲ့လက်ဇလီဟစ်ဘက်ရဲ့မတိစိတ်ဆိုင်အောင်အုံတော့ထဲမှာအသည့်ဆံပကားကမြုပ်နေငုပ်နေပါတယ်။မှမင်းသမီးတွေကအုံတော့အပေါ်ယက်မျက်နှာပြင်စီကိုတည်ယူလာဖို့ဆောင့်တိုင်းနေရပြီးဟင်နရီဘဲနေခဲ့တဲ့အင်းကို မမ့်မိတာမျိုးတွေသိရှိဖို့ဖြစ်ပါလေ။အဲ့ဒီမှမ့်မိသမားတွေလွှဲဝဲထားခဲ့တာရှင်းနေ့ကြာပြီးတညမှာတော့အចောင်းရလေတစ်ခုကြောင့်အုံနောက်တစ်ခုလုံးဖုန်လန်နှင်းမြုပ်စေတဲ့ဆွမ်းမကပေါပောက်ခဲ့ပါလေ။ဂျိုမာတင်နဲ့တွဲဆောင်ခဲ့ကြတဲ့အဲ့ဒီညကတော့သူ့ရဲ့ကိုယ်ရေးရာဇဝင်ကိုပလိတ်တွေသိရှိခဲ့ပါလေ။ဒါဟာကျွန်တော်ဘာဖြစ်ခဲ့တယ်ဆိုတာပါလို့စာဂျင်းကပြောပါတယ်။ကျွန်တော်ဟင်နရီဘယ်မဟုတ်ပါ။ကျွန်တော်ဟင်နရီဘယ်မဟုတ်ဘူးဆိုတာဘယ်သူမှလည်းတန်ရာရှိမှမဟုတ်ပါဘူး။ henry bey ကရုပ်ပိုင်းအရာတည်သွားပြီလေဒါပေမဲ့တည်ငါလေးမှာတော့စိတ်ပိုင်းအရအသက်ရှင်နေပြီအဲ့ဒီဆွမ်းမကဟာဘလောက်ရှိကြတီးတတ်မလဲသူမသိပါဘူးအဲ့ဒီအထိပယ်မရှိတဲ့အចောင်းပြាច់တွေကိုကျွန်တော်ရဲ့ရှင်နေကဆက်လက်အေးအေးဆောင်ရွက်လိုက်ပါတယ်လူသက်ပြီမဲ့စိတ်ဝေဒနာလို့ဂျူရီလူကြီးတွေရဲ့ဆုံးဖြတ်ချက်ကိုသူကရင်းညွှန်ပြောဆိုပြီအုံနောက်ဟာလူရဲ့ခန္ဓာကိုယ်မှာအရေးကြီးဆုံးဖြစ်တယ်လို့ဂျူရီလူကြီးတွေရဲ့ဆုံးဖြတ်ချက်ကဆိုလိုတာဖြစ်ကြအောင် တူကဆုလို့ပါတယ်။ဒါကဘယ်သူမှလည်းမငင်းနိုင်ကြပါဘူး။ရုပ်ပိုင်းဆိုင်ရာမလို့လို့အောင်စိစုံမှုအရာလူတစ်ယောက်ကတခြားတစ်ယောက်ကိုတတ်ခဲ့မဲဆိုရင်ဒါဟာလူသက်မှုမဟုတ်။သူခန္ဓာကိုယ်နဲ့သူ့ရဲ့စိတ်ကိုတတ်ဖို့မကြီးရွယ်ခဲ့ရင်လေလူသက်တာမဟုတ်။ကြိုတင်ကြံ့ရွယ်မှုမရှိဘဲစိတ်ကရုပ်ရည်တက်လိုက်ပြီဆိုရင်လေလူသက်တာမဟုတ်။လူတည်မှုတော့ဖြစ်ပါလေ။ Leslie Hibbert က Jomardin ကိုတတ်ခဲ့တာဘယ်သူမှလည်းမသိ။ဒါပေမဲ့ အဲ့ဒီတရင်ကမှသူ့စိတ်အချင်းတွေရတက်ခဲ့တယ်ဆိုတာဆုံးပြေရမှကဂျူရီလူကြီးတွေပါရှိစီယာကောင်းနေတာတွေကိုကျွန်တော်နားထောင်နေပါတယ်တရားသူကြီးကမဟုတ်ကဟုတ်ကအတိတ်မှာရှိတာတွေကိုပေါင်းယုံပြီးဖော်ပြထားတာတွေအကြာကြီးနားထောင်နေခဲ့ပါတယ်ကျွန်တော်ဟာဟင်နရီဘဲဖြစ်ပြီးတော့ဟင်နရီဘဲက1925မှာတေဆုံသွားခဲ့ပြီပဲလေကျွန်တော်ကိုပြစ်မှုတင်ရှာကြောင်းတွေ့ရှိပြီးတော့တရားရင်ပေးလိုက်ပြီးတရားသူကြီးကတင်မြှောက်ချင်တာရှိသေးလားလို့မေးပါ လက်စလီဟေဘပြမှုထင်ရှားတာသိမြင်ခဲ့ရပါပြီ။ကျွန်တော်ဇနီးလိုတရားသူကြီးပင်ပြောခဲ့တဲ့အမျိုးသမီးတယောက်ကျွန်တော်ကိုပြခဲ့ပြီးပါပြီ။အမျိုးသမီးကကျွန်တော်ဇနီးလိုပြောခဲ့ပါတယ်။သူကကျွန်တော်စီးမဟုတ်ပါဘူး။ကျွန်တော်ဇနီးလည်းမဖြစ်ခဲ့ပါဘူး။ကျွန်တော်ဟာဟင်နရီဘယ်ဖြစ်ပါတယ်။အင်္ဂလန်ပြည်ရဲ့တရားဥပဒေရာဟင်နရီဘယ်လွန်မြောက်တင်ပါတယ်။ဒါပေမဲ့အိက္္္ဆောင့်မရှိပါဘူး။ကျွန်တော်တရားမှာမကြောက်ပါဘူး။ကျွန်တော်တခါတုန်းကတည်ခဲ့ဘူးလို့ဖြစ်ပါတယ်။အဲ့ဒီလိုကျွန်တော်ပြောလိုက်ပြီး တရားသူကြီးကသူပခုံးကိုတွန့်လို့နောက်တော့စဉ်းစားဉဏ်မရှိရူးကြောင်ကြောင်တဲ့ဇာရီကိုဆက်လက်ဖပြနေပါလေ။နောက်ဆုံးမှသူတို့ကျွန်တော့ကိုလင်းလင်းလှဲသာကြပြီးကျွန်တော့ကိုလာရောက်ကြိရှုပြီးတော့စကားပြောဖို့နားထောင်ဖို့ဆရာဝန်တွေရောက်လာကြပါလေ။ဒါပေမဲ့မှတ်ယူမသွားကြဘဲနောက်တော့အလလွဲကြောကြောဆုံးပြက်ခဲ့တဲ့အယူတွေရောက်လာပြီးတနာခံလာတောင်းပေးပါလေ။ကျွန်တော်စိတ်နဲ့မနှံ့ဘူးဆိုတာသူတို့တွေသိသွားခဲ့ကြပြီးတော့ ကျွန်တော်ကိုစိတ်ဆ�အစည်ုံပို့လိုက်ပါတယ်ကျွန်တော်အခုအဲ့ဒီကနေရေးလိုက်တာပါအခုကျွန်တော်ရဲ့ပထမຫນွေရတဲ့ရဲလေးတွေဟာရှယ်လျားနေပြီးတော့တစ်ချင်ကကျွန်တော်တွေ့ကြုံခဲ့ရတဲ့အိစံမှုတွေကိုကျွန်တော်မှတ်မောတောင်းတနေမိပါတယ်မရနာတရားရဲ့အိတ်ဆက်ချင်းို့ပါဟုတ်ကဲ့ပါဒီနေ့မှပြည်သက်တွေနားဆင်ခဲ့ရတဲ့ဇလန်းလေးကတော့စာရေးသူတက်တာကျော်သွားရေးသားထားတဲ့တမလွန်လူဆိုတဲ့ဇလန်းလေးပဲဖြစ်ပါလေဗျာဆက်လက်ပြီးတော့လဲခုလိုမျိုးစိတ်ဝင်စားဝေးရာဇလန်းဤကို အများကြီးတင်ဆက်ပေးဖို့ရှိတာကြောင့် channel လေးမှာစောင့်မျှော်နေအောင်အပေးကြပါအောင်ဗျာပရိသတ်များအားလုံးပဲစိတ်히သိနာခြင်းကိုယ့် UI ချမ်းမခြင်းနဲ့ပြည့်စုံပြီးတော့စီဘာလက်လာပါများဒီရေလားတိုးတဲ့ကြီးပါကြပါစေဗျာ